你那话是哪来的？嗲鱼。嗲鱼肉。嗲鱼。嗲鱼嘛。嗲鱼来慢慢，对吗？嗲鱼嘛，慢慢，从啥时候下去的？下去了。你进来不来了？哦。我不太会比了。哦，对嘛？现在不难买的眉毛片。哎，乌龟的啦。乌龟的啦，不嘛，等你弄那边。哎呀，我的奥明格拉带乌江带喏。对嘛？现在现在有个乌龟在那里眉毛片。啊，戴金莎，先不老了片。先，俺那是两万五的这么一个，先那到底是哪？对吗？我那是，俺那原来呢，我这老阿伯住的阿里钱，哎，皮蛋不老家不了边？皮蛋就阿伯斯特拉边，斯特拉边啥皮蛋？喏，斯特拉边啥皮蛋？啥皮蛋？对吗？皮蛋，对吗？因为我先皮蛋，皮蛋你他不露牛的，你他样嘞？不露牛的，皮蛋样嘞？ဘာတွေရတော့အဒီဘာကြီးရဣတိတိဒီလေဘာလို့လဲတာဖြစ်တယ်အခုဆောင်းအိမ်လို့မရဘူးဘယ်ဘက်ကိုဆောင်းအိမ်လို့မရတော့ဗျာဟမ်ဒီညာဘက်ကိုလုံးဝဆောင်းအိမ်လို့မရဆောင်းအိမ်ဘယ်လိုခံစားလဲဗျာဘယ်ဘက်ကိုဩဘယ်ဘက်ကိုဆောင်းအိမ်ဘယ်လိုခံစားလဲဗျာအဲဘောကဖြီးထားတယ်ဖြီးထားတယ်လို့ဖြစ်နေနော်ဆောင်းအိမ်လို့လုံးဝအဆင်မပြေခဲ့ဘူးတမမောလဲမောတယ်မောလဲမောတမဟာဗျာအဲ့ဒီခံစားဖြစ်နေတာအဲ့ဒီကောင်မစလေးဒီကောင်ဘုံဖြတ်တယ်တမဗျာအဆရာရှိပါဗျာတမကျေးဇူးပြတင်နေလေးချိန်ပါလေးချိန်မြောက်ရှိသွားပြော်လေးကိုပြူချကြဖြစ်တယ်ဘာလဲတော့ဒီမှာတပည့်တော်အရှင်ပြောင်းကိုရှောက်လိုက်ပါတယ်ဒီယောဂာနဲ့မသိပါဘူးလို့နော်အရှင်ပြောင်းတပည့်တော်ရှောက်လိုက်ပါသေးတယ်ဒီယောဂာနဲ့မသိပါဘူးကျွန်မဟိုဒီနေရာမှာဖြားတပည့်တော်ရှောက်ချင်တာအားလုံးကသိရမှာပဲသေမျိုးတွေပဲဒါပေမဲ့ဘုံဘုံရဲ့ဒီယောဂာခံစားပြီးတော့မှမသိရပါဘူးဖြားဆိုပြီးတော့ရှောက်လိုက်ပါသေးတယ်ဟုတ်ပါဘူးတမပါဗျာအခုဒါအရှင်ပြောင်းဒီကုပြီးတဲ့အနေအထားတစ်ခုပေါ်မှာဆုံးဖုံးသွားတာလို့တွားလာလာတာလို့ဟိုအခုစောင့်အိတ်တာလို့ဘယ်လိုမျိုးလေးတွေဖြစ်လဲဗျာကွာတော့တွားလာလာကွာအဲဒီခုပဲတမအနာလည်းဦးသေးဒီပြီးခဲ့တဲ့ဘူရလာသားစနေနေ့ကဘူရလာပြီးနေတယ်ဆရာဘာဟန်ပထမ်းပူဆိုလိုက်တမတမအဲဦးသေးအဲအေးရပထမ်းသုံးရက်လေးရပြောမှာဒီပထမ်းကိုတော်လေးလက်အေးလက်တက်ခဲ့တယ်နေရာကိုကဦးသေးတော့လည်းပါတယ်ဩတမအဲတော်လေးအေးရပြီအွန်လိုင်းနဲ့ရုပ်ခဲ့တမဗျာပူဆိုတယ်ပေါ့တမအဲသုံးရက်ရောက်ပါတယ်တော်တော်လေးပူကြပါတယ်တမရောက်တိုင်းကျမ်းမာဒီကနေဦးကျတော့ပြီမှာသုံးရက်ပြန်ပူသွား။အော်ဝင်ကျတော့ဘူး။အော်ပါ။အခုကဘူရနာဟုတ်လား။အတားပူဆောင်နေပါတော့ဘူး။တမ။အခုကလည်းအဲ့တော့ဘာလဲဝမ်းသာငါကြောင်းတယ်ဆက်လုံးမယ်ဆိုပြီးဘူရနာ29ကျင်းတော့တော့ကင်းစားဖြစ်နေတော့ဦးကျင်းမလုံးတော့ဘူး။အခုကဆုံး။အော်ကင်းစားဖြစ်နေတော့မလုံးတော့ဘူးလို့ဆုံးပြတ်ချက်ချထားအခုဆိုရင်သူများကြောင်းမှာသွားပြီးတော့မှပထမ်းပူဆောင်လဲပူဆောင်လို့ရတဲ့အတွက်ကြောင့်မိမိရဲ့ကြောင်းမှာပဲဆက်ပြီးပူဆောင်မယ်ဆိုပြီးတော့မှတယ်မဖျားဖြစ်ခဲ့တယ်ဖျားတရားသာဆံမရခုကြည့်လို့မမဖျားမမကျောင်းနေဆိုအားကြပြီးအားလက်ပြတ်သွားတယ်နော်တယ်မဖျားအားပြီးတော့ဖြစ်နေပြီးတော့ပဋ္ဌာန်းတရားတွေဆက်လုပ်နေတယ်တယ်မဒီကြောင့်29ကျင်းတော့အနုပါအော်တယ်မတယ်မပြီးတော့အော်အော်ပြီးပြီးသွားပြီပြီးသွားပြီအော်โอเคဒီနောက်ပြီးနေပြီ20ဒီနေ့တယ်မဖျားတယ်မတယ်မအော်အင်္ဂလိပ်လို့ဆိုရင်တမိုးလက်လာပြင်းနေပေါ့တဘူရဲလာပြင်းနေဟွာပေါ့တနေ့စနေနေ့ကြာတော့ဗျာစနေနေ့24ရက်နေ့တင်ပါဗျာတင်ပါတော့ဘမုံအခုလိုမျိုးဒါပထမ်းနေလဲပူဇော်လို့ရပြီသွားလို့လာလို့လဲကောင်းပြီစားလို့တောက်လို့လဲအဆင်ပြေသွားပြီအဲတချမ်းလဲဘယ်ဘက်တချမ်းလဲစောင်းအိတ်လို့ရသွားပြီတတော်လေးလဲတိတိတသာကြီးကိုတိုးတက်ကောင်းမွန်သွားတဲ့အနေထားအပေါ်မှာရင်ထဲမှာဘလူပီတိဖြစ်ရုံဗျာဝမ်းသာပါဗျာဝမ်းသာပါဗျာတင်ပါဗျာဆက်လက်ပြီးလို့ရနေတယ်ရတယ်ဒါတိဖြစ်ရတယ်အဲဆက်ပြေရှင်တည်းအကျိုးရှိတဲ့မှန်ပါဗျာမှန်ပါဗျာမှန်ပါအဲ့တော့ဝမ်းသာဖြစ်တယ်တမဗျာတမဗျာတပြီတော့ဥတည်ပါလေဗျာဆရာတော်တက်ရှိကြမှာပါစေဗျာတမဗျာတမဇဟအမျိုးချကြောက်လိုက်ဖြာဂျီလုံးကမချိုးနဲ့တော့ဗျာတမရတယ်ပုံနဲ့တမဘာမတင်းသုံးတာဗျာတာယောဟောတာယောရိတာယောရိဒီမှာတက်ပါခလာလေးပါဗျအဲ့ဒါမှာဒါတာယောရိမှာသတင်းသုံးနဲ့ဆရာတော်ဖြစ်တာတော့အသေးကင်ဆာဆရာတော်တော့သူဟိုအဆင့်နှစ်လို့တော့ပြောတယ်ဆိုပေမဲ့ဒီအနေထားတစ်ခုကအစကူတော့ဆိုလို့ရှိရင်မျက်နှာတစ်ခုလုံးက
ဒါကျွန်တော်တို့ညိုးနေတယ်တော်တော်လေးကိုပဲနောက်တစ်ခုကမျက်လုံးတွေတော့ဝါနေတယ်အဲ့လိုရှိတယ်ဘုံက6ကတ်နေတဲ့အနေထားလေးဒါကုသပြီး3ချိန်ဒါခုနကသူ4ချိန်ပေါ့ဒီ3ချိန်ပမာဏခန့်လောက်မှာသူဘက်ဘက်တစ်ချောင်းလုံးဝစောင်းအိတ်လို့မရတာသူအိတ်လို့ရသွားခဲ့တယ်ပထမ်းလုံးဝပူဇော်လို့မရခဲ့တာမောနေတဲ့အနေထားကသူလုံးဝအခုဆိုရင်ဆရာတော်ကပထမ်းနေပူဇော်လို့ရသွားခဲ့ပြီကောင်းမွန်စွာပဲ6လုံးရပြီစွန်လဲကောင်းကောင်းဖုံးပေးနိုင်ခဲ့ပြီဒါပထမ်းတော်ပူဇော်လို့ရတဲ့အနေထားတွေအများကြီးတော့ဝကြွေးတော်ပြီးကြောင်းမှတော့မှာပဲတဲ့ပထမ်းလာပူဇော်ရင်လည်းအဲသူကြောင်းမှလည်းပထမ်းပူဇော်ခြင်းနဲ့စိတ်ဆန္ဒပြင်းပြနေတဲ့နေတာတော့ခုမှကျွန်တော်တို့ဒါကျွန်တော်တို့ပြီးခဲ့တဲ့2လပိုင်း24ရက်နေ့စနေနေ့တပေါင်းလာပြီးနေ့နေ့မှာပဲအောင်မြင်စွာနဲ့ပဲဆရာတော်ဟာသူကြောင်းမှပထမ်းပူဇော်လို့ပြီးမြောက်ခဲ့တယ်အမတမကူပဲဝမ်းသာပီတိဖြစ်ရပါလေ။ပါရင်ဖြစ်ရချူအမတန်လက်လာပါလေ။အာဆရာတော်ခံစားနေရတဲ့အသေးကင်ဆာဝေဒနာဟာစကူကူခြင်းပဲကျွန်တော်လည်းရှောက်ခဲ့ပါလေ။ဒီယောဂနဲ့ပတ်သက်ပြီးတော့မှဆရာတော်မသိပါဘူး။ဂျန်နာတော့လူတိုင်းကတော့သိရမှာပဲ။ဘာပဲဖြစ်ဖြစ်သိရမှာပဲ။ဒီယောဂနဲ့ပတ်သက်မသိပါဘူး။ဖျားပြီးတော့တာဝန်ယူပါတယ်ဆိုပြီးတော့မှကုနေနဲ့ပဲသုံးချင်ပြောမှာတော်တော်ကြီးကိုထူးထူးခြားခြားယူပဲ။ကောင်းတယ်လို့ဖြစ်ခဲ့ပါပြီ။ဒီသဘောလေးပါပဲ။အမတန်ဝမ်းသာပီတိဖြစ်ရပါလေ။အဲ့တော့ဆက်လက်ပါရင်ပြန်မယ်မျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဝူတယောက်မကြံဂါရာပြင်ကျွန်တော်မျိုးတွေအားလုံးပဲတက်ရှိလို့ကြံပါကြပါစေဗျာ